ဒီမလောက်ဘူးလို့ပြောတဲ့အပေါ်မှာလာခြင်းစိတ်ငငယ်တော့မရှိဘူးအားငယ်တဲ့စိတ်ဝမ်းနေတဲ့စိတ်ကိုယ့်ကိုယ်လိုမကြားတဲ့စိတ်တော့ဖြစ်တာပေါ့အဲဒါမဲ့နည်းနည်းတွေးတက်ခေါ်တက်လာတဲ့အချိန်ကငါမပြင်ဆင်လို့ငါမဝစ်တက်လို့ဆိုတာကြီးဖြစ်လာတဲ့အတွက်ကြောင့်ဝစ်တက်စားတက်အောင်လီးလာရဲပြင်ဆင်နေချက်သားရဲအဲ့လိုနေနဲ့ဒီလိုလာပါပုံရလာတာပေါ့ရှင်ဟုတ်ဟုတ်ညီမနာမည်ကတော့တင်းဆန်နာပြည့်ဒီဟာအောင်မယ်ဖြစ်ပါရှင်ညီမကပြုံးလင်ကိုစားပြုအနေနဲ့ Miss Universe မြန်မာ2023မှာဝင်ရောက်ရှင်ပြိုင်ရင်း Miss တယောက်ပဲဖြစ်ပါရှင်Miss တယောက်ဖြစ်ဖို့ဘယ်လိုကြိုးစားခဲ့ရလဲဆိုတော့အများကြီးပေါ့နော်စိတ်ရောလူရောကျန်းမာရောပြီးတော့ဟိုဘယ်လိုပြောမလဲကျန်းမာရေးကလည်းစိတ်ဆောင်မှာကျန်းမာရေးကကောင်းတာလေစိတ်တက်အတက်ကြိုင်များတယ် emotion တွေများတယ်ကိုအဓိကစိတ်ကြမှုများတာပေါ့နော်စိတ်ကြမှုများအချိန်ညာကျမကြီးထိကြားရဲဆိုကျမကြီးခဏခဏထိလူကလည်းအစားလည်းချူချားရဲလူဆိုတော့တော်တော်ကြီးကိုကျမကြီးနဲ့ပတ်သက်ပြီးအားခဲရတယ်အဲ့ပြင်ဒီကဝော့ပိုင်းနေရောဒီကိုဟန်အမူအရာရောပြန်ပြီးတော့ train ရတယ်အရင်လိုနေမျိုးလိုသွားလို့မရဘူးလေဒီဥစ္စာလုံးဝတော်ပြီးထက်မြက်နေရဲ့ miss တွေအကုန်လုံးစုပြီးရောက်လာတဲ့ပွဲကြီးဖြစ်တယ်လေ final ပွဲကြီးဖြစ်တဲ့အတွက်ကြောင့်တော်တော်ကြိုးစားရပါရှင်ဟုတ်ကျမရေဘာရေချူချသွားလဲဆိုတော့ညာကအရင်ကလေးကရေချိုးမလို့မရဘူးဒီမှာကျတော့ training နေချင်းရတယ်ဟိုရေကိုကိုချိုးချင်တဲ့အချိန်ချိုးလို့မရဘူးပြီးကိုအားမှပြန်ရောက်မှချိုးရတဲ့အတွက်ကြောင့်ဒီရေချိုးမကြီးခဏခဏဖြစ်တယ်ပေါ့နော်သွားရပြီးတော့ညာအစာအိမ်အရင်ကလေးအစာရခဏခဏထိရဘာလို့လဲဆိုညာ coffee ကြိုက်တယ်လीမင်းမျိုးဆိုတော့ coffee တော်တော်ကြိုက်တယ်လို့ဆိုတော့အစာရရင်ကလေးကထိတယ်ဒီမှာကျတော့လေကိုမျိုးမဟုတ်တော့ကိုယ်တိုင်ချက်စားဖို့အချိန်ငယ်မလွယ်ဘူးပြီးရင်ဟိုဆိုင်ရလေမင်းမျိုးတွေလိုလေဒီကားရက်လိုက်ဒီဆိုင်ဝင်စားလိုက်မရဘူးလေဒီမှာကျတော့အတွက်ကြောင့်အစားတောက်ဘယ်လိုပြောအဲ့ပိုင်းအားနည်းပေါ့ပြီးတော့ဒီကြားထဲလေဝေးလျှော့ရဆိုတော့အဆိုင်ဒီမှာဖြစ်တယ်ပေါ့အဲ့လိုအရန်ကြီးလျှော့ရတော့မဟုတ်အစီပိုရှိလို့လျှော့ရတဲ့ညာပို့ပြီးကြစ်လစ်ချင်တာပေါ့ရှင်ဟို main လေးတွေကလာနေလေပို့ပြီးတော့လာချင်းကြတယ်လေအဲ့အတွက်ကြောင့်လျှော့ရပါရှင်ဟုတ်အရင်တော့တော့မဝခဲ့ဘူးအရင်တော့တော့တော်တော်ရွဆူခဲ့ဘူးငငယ်တော့ငါညာကနည်းနည်းအသားကြီးကညိုတာထက်မဲတဲ့ဘက်ကိုသွားတယ်ပြီးရင်ညာစပင်ကဒီလိုမဖြောင်းဒါကတိလာရှင်ဝတ်ပြီးထွက်လာတဲ့စပင်ဆိုတော့အရင်တော့စပင်ကစပရင်လိုလေးကောက်ကောက်လေးကလမာလေးလိုလေးအဲအတွက်ကြောင့်ငငယ်တော့ဆိုတာကလမာရူပါလိုစခံရငူတာငူပြီးမေးကိုတိုင်တာပေါ့အခုကျတော့လှလာပါပြီရှင့်တော့ပုံစံပြောင်းသွားတာဆိုတော့မင်းကလေးကတော့ဒီအပြုတ်ပေါ်ဝင်ရွယ်ရရင်စပင်တဖြည်းဖြည်းပြောင်းနေလာကြတာပဲလေမလာလူလည်းတဖြည်းဖြည်းလာလာကြတယ်အရွယ်ရောက်တွေပြင်းပြင်းစင်စင်နေတက်လေပေါ့ပြီးတော့ထပ်ပြီးပြောချင်တာဒီလို miss တွေကိုယုံကြည်ချက်ရှိနေဝင်ပြိုင်မှာဒီရရင်လည်းကိုယ့်ရဲ့စိတ်ခံစားမှုတွေရောကိုယ့်ရဲ့ပုံစံတွေရောအကုန်လုံးလုံးဝထပ်မြက်တဲ့အမျိုးသမီးတယောက်ဖြစ်အောင်ပြင်ပြင်ပြောင်းနေပေးနိုင်ပါတယ်ပေါ့ဟုတ်အလားဆုံးဆိုတော့အမှန်တမ်းပြောရအကုန်လုံးလှပါတယ်သူအရေးချင်းတဲ့သူအကုန်လုံးတော်ကြရပေါ့နော်တချို့ဆိုရင်ကောက်ဝော့ပိုင်းတားရလူရှိတယ်လို့တချို့ဆိုအပြုံးလာရလူလည်းရှိရယ်ရွေးရခတ်တယ်ပေါ့အခုချိန်တော်တော်ရွရွညာသာပရိသတ်တယောက်ဖြစ်မယ်ဖန်တယောက်ဖြစ်မယ်ဆိုရင်ညာတော်တော်ရွေးရခတ်မှာပါရှင်ဟုတ်ဝစ်ဆုံနဲ့ပတ်သက်ပြီးဗာလီပြောချင်လဲဆိုတော့ဝစ်ဆုံလာတီဟုတ်နေရှင်နယ်ကော့ဆုံပေါ့နော်ဝစ်ဆုံလာတီဖြစ်စေမလာတီဖြစ်စေဟိုဘယ်လိုပြောမလဲညာရခဲ့တဲ့အပေါ်ညာကျင်တတ်ပါတယ်ပြီးရင်ဒီဝစ်ဆောင်ကဘယ်လိုပြောမလဲညာမျိုးကိုစားပြုဖြစ်တဲ့အတွက်အရန်ကြီးခန်းသားထဲဝါမရှိနေတော့မျိုးရဲ့ပြရိတ်ပြရုပ်အနေနဲ့ဖော်ပြခြင်းခံရတဲ့အတွက်ကိုကုံကုံယူပါတယ်ပေါ့နော်ဒီအတွက်တော့အပြစ်ပြောစရာမရှိပါဘူးရှင်ဟုတ်ချိန်ပန်းလေးရဲ့ပြီးရင်နိုင်စင်ကြီးရဲ့ညာရဲ့ပုံတိုင်းမှာမိမျိုးရဲ့ပြရုပ်အနေနဲ့ဆိုနိုင်စင်ကြီးအမြဲပါပါအစတော့ဆိုရင်ဒီ icon photovoting အတွက်ဆိုရင်လည်းညာမြင်းလေးကြီးရဲ့ညာရဲ့နိုင်စင်ကြီးရဲ့ညာပါရရှင်အမှန်တမ်းပြောရရင်ညာကကိုဖီတဲ့အလားတရားနဲ့ပတ်သက်ရင်ခုနောက်ပိုင်းရှိရရှင်ကိုကိုတလောကလောမလာဘူးပြောနေတော့ညာကိုကိုလာဆိုပြီးရှိရရှင်အဲ့အတွက်ကြောင့်ဝစ်ဆုံမလာလို့မရခဲ့ဘူးလို့ပြောကြတဲ့ပုံဆိုရင်လည်းဒီဝစ်ဆုံပညာပညာပိုင်းနဲ့ပတ်သက်ပြီးရောပဲဒီဇိုင်နာနဲ့ပြောတင်တယ်ပေါ့နော်ညာနဲ့တော့မဆိုင်တော့ဘူးလို့ညာထင်ပါရရှင်ဟုတ်ငွေရောဆိုရင်ထမင်းနဲ့ရလောက်မစားဘဲနဲ့ငိုခဲ့ဘူးတဲ့ချိန်ဆိုရှိရှင်ရုပ်ဆိုးတယ်လို့ပြောခံရလို့လေအဲ့ချိန်တော့ဆိုအဖေကိုဘယ်လောက်ထိအောင်ကြည်ကြလဲဆိုတော့အဖေကဘာလို့ဖြူအောင်မမွေးပေးတာလဲဆိုတော့အဖေကငါအညာသားလေးတဲ့အဖေကပခုတ်လူသားလေးငါအညာသားလေးရဲ့ငါတိရုံမှမဟုတ်တာနင့်ကိုဘယ်လိုဖြူအောင်မွေးပေးရမလဲဆိုအဲကြီးလာတော့အသားကြီးမဲချင်းဖြူချင်းကအလားတရားမဟုတ်ဘူးပေါ့ရှင်လူတိုင်းအလားတရားရှိပါတယ်သူ့ရဲ့ဖြစ်တည်မှုတိုင်းနဲ့သူလူတိုင်းလက်ပါကြပါပေါ့ရှင်ဟုတ်
ညထက်ညူတဲ့လူတွေလည်းရှိပါတယ်။ဒါပေမဲ့ညူတဲ့လူကညာမမြင်ဘူး။ဘာလို့လဲဆိုမြန်မာသားကြီးဆိုတာညူပြညံ့တယ်။မြန်မာစင်တော့ညူပြညံ့မှာပေါ့ရှင်။ဒီမလှဦးလို့ပြောတဲ့အပေါ်မှာလှချင်စိတ်ငငယ်တော့မရှိဘူး။အားငယ်တဲ့စိတ်ဝမ်းနေတဲ့စိတ်ကိုယ်ကိုလုံးမကြိုက်တဲ့စိတ်တော့ဖြစ်တာပေါ့အဲဒါပေမဲ့နည်းနည်းတွေးတက်ခေါ်တက်လာတဲ့အချိန်ကငါမပြင်ဆင်လို့ငါမဝစ်တက်လို့ဆိုတာကြီးဖြစ်လာတဲ့အတွက်ကြောင့်ဝစ်တက်စားတက်အောင်လီလာရယ်ပြင်ဆင်တယ်ခြေတားရယ်အဲ့လိုနေနဲ့ဒီလိုလှပပုံရလာတာပေါ့ရှင်ဟုတ်ဘယ်လိုပုံစံလေးလဲဆိုတော့လေကပ်လီမာလေးလို့လေကပ်လီမာလေးလို့တော့သားတော့မမဲဘူးဒါပေမဲ့တို့လိုတပုံစံနဲ့ငငယ်ကအစာလူကောင်းအသေးတယ်အဖေဖေအစာနင်းကိုနင်းအမေရက်ကပူတယ်ညာဒီလိုတော့ခုနစီမမေရက်ကတလောက်လောက်လေးပဲရှိရမမေးလို့ပုံစံတိုင်းသွားမယ်ထင်တာပေါ့အညာကြတော့အဖေတူသမီးဆိုတော့အဖေနဲ့အရက်တူတဲ့အတွက်ကြောင့်ဒီ miss ပြိုင်နေမှာနည်းနည်းဝင်ဆက်ပြိုင်နိုင်တဲ့အရက်ရတာပေါ့ရှင်ဟုတ်မခံရအောင်ဆယ်တန်းဒီမခံရအောင်ရီစာစာပေးရလည်းမကြုံဘူးဆယ်တန်း repeater နှစ်ယောက်မှရီစာစာထားဘူးလားအဲတော့ကလည်းကိုယ်ကြိုက်တဲ့လူဆိုအသားပြူသွားတရုတ်ဒီအချိန်ကျအဆောင်အလူတွေကစတာအဲနင်ကအသားသာမဲတာနင်ကိုကြိုက်တဲ့လူကအဖြူဆိုတော့အမှန်တရားမဟုတ်သူ့ရဲ့ပုံစံနဲ့သူကြိုက်တာဖြစ်နိုင်မင်းအလားတရားကိုကြိုက်တာမဖြစ်နိုင်ဘူးအဲ့ချိန်တော့မင်းဘူးညာအခုချိန်ဒီလူတယောက်ကိုချစ်ချင်းမချစ်ချင်းကအလားပါနေမဆိုင်ဘူးလို့ပဲခံယူတာအမငယ်ကိုဘာလို့လဲဆိုညာငယ်ကလေးကအဲ့အရွယ်လောက်ကလေးကယောက်ျားလေးလိုနေတာများတယ်ယောက်ျားလေးလိုနေတာများတယ်ပြီးရင်ကြကြရနေတယ်ဟိုဘယ်လိုပြောမလဲကိုမင်းလေးတငယ်ချင်းတွေကိုအများအား cover လုပ်ပေးနိုင်တဲ့မင်းလေးတယောက်ဖြစ်နေရဲ့အတွက်ကြောင့်ဒီယောက်ျားလေးချစ်ချင်းမုန်ချင်းကညာအတွက်အရေးမကြီးဘူးရှင်အဲ့လိုဖြစ်ဘယ်ချိန်လောက်မှဒီအရေးပါလဲဆိုဒီတက်တူတွေတက်မှဒီငါလာမယ်ငါ့ကိုကိုကြိုက်စေချင်တယ်ဆိုတော့အတွေ့အရှိတာပေါ့မရှိဘူးအဲ့တော့ဆိုဟုတ်ဟုတ်တယ်တချို့ဆိုရင်ပြောညာရင်တော့ဆိုယောက်ျားတိုင်းကြီးအော်ရင်အားယောက်ျားလေးစကားပြောတာကြီးနင်တိလာအဲ့လိုမျိုးအခုတငယ်ချင်းတွေဆိုဆယ်တန်းတော့တွေ့ခဲ့တငယ်ချင်းဖုန်းပြောတာစအင်းညာပြောနေတယ်ဆိုဟမ်ဘယ်ညာပြောနေရလဲအာမိန်းကလေးတန်းကြီးဖြစ်သွားတာလားသူတို့ကအဲ့လိုမျိုးအာများတယ်အခုချိန်ကြီးလည်းယောက်ျားလေးတငယ်ချင်းပဲများဘာလို့လဲဆိုညာကမင်းကလေးတွေကိုကြောက်တယ်မင်းကလေးတွေကိုကြောက်တယ်ဆိုတော့ဘာလို့လဲဆိုတော့မင်းကလေးတွေကသူတို့လိုအပ်မှသူတို့အတွက်လိုချင်မှကိုယ်အနာရှိတာယောက်ျားလေးရာကြတော့ကိုယ်လိုအပ်တဲ့အချိန်တငယ်ချင်းယောက်ျားလေးတငယ်ချင်းတွေဆိုကြည့်လိုက်ရံဖြစ်တယ်ဆိုတာရှားတယ်သူတို့အတွက်အတင်းချင်းပြောတဲ့အချိန်ဆိုတာရှားတယ်အဲ့တို့ကြောင့်နောက်မှဖြစ်ခင်တော့ယောက်ျားလေးပဲဖြစ်ချင်တယ် LGBT ကိုအာဟာရန်ဆပ်ဖို့ပေါ့ညာရဲ့ဘေးပတ်ဖို့ဝင်ချင်မှာအမျိုးသမီးတွေကရှားတယ် LGBT တွေပဲများဘာလို့သူတို့ကိုချစ်တယ်သူတို့ကပွင့်လင်းတယ်သူတို့ဖြစ်တည်မှုတိုင်းသူတို့နေရဲတယ်မိန်းကလေးကမနေရဲဘူးသူတို့မလာရင်မလာရဲဖြစ်တည်မှုရမနေရဲဘူးသူတို့အကဲရောအခုဆိုရင်ညာတို့မစ်ဆွင်းစုပြိုင်သွားတဲ့ round ဒီမှာဆိုရှိရဟဲဝမစ်ကြီးကပေါင်တုတ်လိုက်တာဟဲခါကြီးတုတ်လိုက်တာပြောတယ်ကိုကလေးဆိုင်ရောခံစားနိုင်လားအညာဒါပြောညာပြောခံရလားညာပြောမခံရခဲ့ဘူးအဲဒီပြင်းဝင်မစ်ကြီးကဘာဖြစ်တယ်ညာဖြစ်တယ်ပြောမခံခဲ့ရဘူးဒါပေမဲ့တခြားမစ်လေးပြောခံရခဲ့ရတယ်သူတို့တော့ဘာဖြစ်လဲဆိုသူတို့စူးစမ်းထားတယ်မလွဲဘူးအမဒီ6လက်မတောင်းနဲ့ဒီကက်ဝော့ကောင်းကောင်းရှောက်နိုင်မလွဲဘူးညာတို့ရဲ့အခုချိန်ကြိုက်တဲ့ miss ကိုလိုက်ကြည့်6လောက်မှဒဏ်ရာဒဏ်ချက်နဲ့ညာတိုင်း6လောက်ကိုဖြောင်းအောင်မအိမ်နိုင်ကြဘူးဒါမလွဲဘူးသူတို့ကတော့ဘာရဲမဟုတ်ဝေဖန်မှုတစ်ခုလေးပဲသူတို့ဝေဖန်တဲ့အရာကတချို့ miss တွေဆိုစိတ်တက်ကြသွားစေရတချို့ miss တွေဆိုရင်မလုပ်ဖဲနဲ့ရက်ပလိုက်တဲ့အရာရှိရဲ့ဟိုမြန်မာအသားကြီးမြန်မာခန္ဓာကိုယ်လေးဟိုခြေတန်းတွယ်တွယ်နဲ့လာနေအောင်ကိုရီးယားလည်းမဟုတ်ဘူးဂျပန်တို့ဘာလို့ကလည်းမဟုတ်ဘူးလေမြန်မာခန္ဓာကိုယ်ဆိုတော့မြန်မာခန္ဓာကိုယ်တိုင်းရှိမဲ့ဥစ္စာကိုစူးစမ်းပြီးပြင်ပြောင်းနေတယ်အဲ့ဒါကိုအပေးအမြောက်လုပ်စေချင်ပါတယ်ပေါ့နော်လိုက်ပြီးတော့ဒီလိုဥစ္စာလေးကွန်ထရိုးလ်လိုက်လုပ်နိုင်မဲ့အစားပေါ့နော်ကိုစူးစမ်းရတဲ့အရာလေးပုံမှန်ပဲလိုက်ပြီးတော့အယုံစိုက်စေချင်ပါတယ်ရှင်ဟုတ်နောက်ထပ်ပွဲအတွက်ညာလိုအပ်ထပ်ပို့ပြီးတော့စူးစမ်းထားတယ်စိတ်ဓာတ်ကိုလည်းအများကြီးပြင်ဆင်ထားတယ်ပို့ပြီးကြံ့ခိုင်လိုက်ပေါ့နော်ဘလိုပဲဖြစ်ဖြစ် miss တယောက်ဆိုတာဒီစင်မြင့်ထပ်ပေါ်မှာသူရှောက်ဖို့အတွက်အ ਨੇ ဆုံးဘာမှမပြင်ဆင်တော့စိတ်ဓာတ်ကိုပြင်ဆင်လာပါရှင်အခုပြိုင်ပွဲကြီးဆိုတာလုံးဝကြီးကျယ်တဲ့ပြိုင်ပွဲဖြစ်တဲ့အတွက်ဝေဖန်မှုတန်ကိုအများကြီးကြံ့ကြံ့ခံအောင်စူးစမ်းလာရတဲ့အတွက်ကြောင့်သူတို့ရဲ့စူးစမ်းမှုလေးကိုပဲကြီးစေချင်ပါရှင်သူတို့ရဲ့ချိုးရင်းချက်လေးတွေကိုတစ်ဖက်တစ်လမ်းနားလည်ပြီးစီလို့ပါရှင်ဟုတ် final အတွက်ဘလိုပြင်ဆင်ထားလဲဆိုတော့အဓိကတော့စိတ်ပေါ့စိတ်တက်မကြသွားဘူးပေါ့ဘာလို့လဲဆိုတော့ဒီပြိုင်ပွဲကအရန်တော်ပြီးထက်မြက်တဲ့အမျိုးသမီးတွေအများကြီး32ယောက်ပြိုင်နေပွဲဆိုတော့ငါကြာရှုံးသွားမလားဆိုတော့အတွေးမတွေးမိအောင်စိတ်တက်ကိုလုံးဝပြင်ဆင်လိုက်တယ်ပြီးရင်ကက်ဝော့ပိုင်းပြင်ဆင်တယ်ပြီးရင်ညာကမပြုံးပြတတ်တော့အပြုံးကိုတော်တော်ပြင်ဆင်ထားပါရဲ့ရှင်ဟုတ်